လုံနီပါအိမ်ထဲမှနေလိုက်ရတဲ့အတွက်2020မှာ fashion trending တော့ကိုတိတ်မလိုက်ဖြစ်ခဲ့ကြဘူးဟုတ်2020မှာလည်းတရှိန်ထိုးခစ်ထလာခဲ့တဲ့ fashion trending ရှိပါတယ်ကဲတစ်ချက်လောက်ရှုကြည့်လိုက်ရအောင်အဲ့ဒီကြောင့်မပြောခင်မှာအလားပါရရနဲ့ပတ်သက်ပြီးစင်ဆက်မပြတ်တင်ဆက်ပေးနေတဲ့သင်ယူပါ fashion and beauty channel ကို subscribe လေးလုပ်ခဲ့ကြပြီးဒီနာကခေါင်းလောင်းလေးကိုလည်းတီးဖိခဲ့ပါအောင်နော်2020မှာခေတ္တခဲ့တဲ့ trend number 1 eyewear လေးဒီ sweater ပုံစံလေးတွေနဲ့အင်ဂျီလေးတွေကတော့2020တုန်းကတော်တော်လေးကိုခေတ္တခဲ့ပါတယ် Japan retro fashion အနေနဲ့ပြန်လာတဲ့ fair eyewear က Instagram မှာ celebrity တော်တော်များများဝေဆင်ကြပြီးကြည့်ရတာအိုအိုကြီးနဲ့ grandfather type ဖြစ်နေလို့ကျမတော့ personally သဘောမကျခဲ့ဘူးဒါပေမဲ့လည်းဝတ်တဲ့သူတွေကတော့အရန်နာမည်ကြီးတဲ့ Gossip Girl movie ထဲက character နဲ့တူလို့ဆိုပြီးတော့တော်တော်လေးကိုနည်းနည်းသက်သက်ဝတ်ကြပါတယ်အရန် trendy ဖြစ်လွန်တဲ့ဒီ address ကိုရှင်တို့ကဝတ်ဖြစ်လိုက်ကြလား2020မှာ trendy ဖြစ်ခဲ့တဲ့ trend number 2 oversize collar shirt တွေနဲ့ oversize baggy shirt လေးတွေဒီအရေကတော့ model တွေကြားမှာပဲမဟုတ်ကိုရီးယားနိုင်ငံမှာတော့လူသွားလူလာ fashion ဖြစ်ခဲ့သေးတယ်ဟုတ်ကောင်းမလေးတွေ bucket hat လေးတွေဝတ်ပြီးတော့oversize t-shirt လေးတွေနဲ့နေရာနေရာတွေမှာကျမတော့တော်တော်လေးတွေ့လိုက်ရတယ်2021မှာတော့ဒါလေးတွေမပါသွားတော့ပါဘူးလို့မျှော်လင့်ပါတယ်ဘာမှတော့မဟုတ်ပါဘူး bucket hat လေးတွေကကိုယ့်ရဲ့မျက်စိထဲမှာကလန့်ကလန့်ကိုဖြစ်နေလို့သူများရေတော့မသိကိုယ့်ရဲ့တငယ်ချင်းတွေကြားမှာတော့ဒီရဲ့ bucket hat ကိုကြိုက်တဲ့သူနဲ့အယံမုံတဲ့သူနဲ့ဆိုပြီးနှစ်ဖွဲ့တောင်ကွဲသွားသေးရဲ့တင်ရောပဲအဖွဲထဲမှာပါလဲ trendy clothes number 3 collar shirt တွေနဲ့ tennis skirt လေးတွေtennis skirt ကတော့2020မှာတော်တော်လေးမျက်နှာตาရခဲ့တယ်ပြောရမှာပါ collar ပါတဲ့ shirt တွေနဲ့တွဲဝတ်ထားကြတာကို fashion crazy လေးတွေတော်တော်လေးတည်ထားမိကြမှာပါဖွင့်ရတာအဆင်ပြေလားမပြေလားမသိပေမဲ့ကြည့်ရတာတော့ကျမတော်တော့တိတ်တော့အဆင်မပြေသလိုပဲဒါကခုအမြင်ပါနော်ရှင်တို့ရဲ့အမြင်ကရော trend number 4 fall dresses ကဲဒီတယောက်တော့ဘာတခုမှမကြိုက်နေဘူးလို့အပြစ်မြင်နေအောင်မယ်ကိုကြိုက်တာလေးရှိပါတယ်နော်2020မတိုင်ခင်ကရစပြီးတော့ခစ်စားနေခဲ့တဲ့ဒီရဲ့ fall dresses လေးတွေပါဝိရတာတတောင်းတတားလည်းရှိပြီးတော့ထသွားထလာလည်းအဆင်ပြေပွဲဆိုရင်လည်းမျက်နာမငယ်အသားလေးကလည်းနူးညံ့အိပ်စက်နေတဲ့အတွက်2020မှာတော့ဘိုင်းမလုပ်ချင်တဲ့တစ်ခုသေးသောဒီဇိုင်းလေးပါအပွင့်တေးလေးတွေဆိုရင်လည်းကြီးလို့ကောင်းအပွင့်ကြီးလေးမိုက်တဲ့ fall dresses တွေကတော့2020မှာတော်တော်လေးနေရာယူသွားခဲ့ပြီးတော့2021အထိပါပါသွားမယ်လို့ကိုရောမျှော်လင့်ပါတယ်ယူရောဒီရဲ့ fall dresses လေးနဲ့ပတ်သက်ပြီးဘယ်လိုမြင်ကြလဲ comment မှာဖြေသွားကြအောင်နော် trend number 5 90s sticker တွေ print နေပါတယ် t-shirt တွေဒါလေးကတော့ကြည့်ရတာအရင်မိုက်ပါတယ် 90s ကိုပြန်သွားထားတဲ့ vintage look လေးဆိုတော့တာမန် t-shirt လောက်လေးနဲ့ကော်လို့ရတာပေါ့ cartoon prints လေးတွေနဲ့ t-shirt တွေကိုဆွဲဝတ်ကြတဲ့မမတို့ညီမတို့ကြီးဒီလို t-shirt လေးတွေပြောင်းဝတ်ကြည့်လို့ရတယ်နော်2020မှာကြံခဲ့ပြီဆိုပြောတော့ well အဖြေကတော့ fashion ကကိုခေါ်သွားမယ်ဆိုရင်သူဟာသူပြန်လိုက်လာပါလိမ့်မယ် trend number 6 chain sweater trend ဒီ trend ကတော့ကျမမပြောလဲရှင်တို့တည်ထားမိကြမှာပါ size အသေးအကြီးအမျိုးမျိုးထွက်ပြီးတော့မှဘလို့ dress နဲ့မဆို lady တွေ will like ဆင်လိုက်ကြတာဆိုရင်လေဒါရင်မကပဲနဲ့နှကျိုးသုံးကျိုးဆင်ရတဲ့ long necklace တွေလည်းတဖန်ခစ်ထားပြန်တော့ fall dresses လေးတွေနဲ့တွဲဝေးကြတာကိုအများအားဖြင့်တွေ့ကြမှာပါချစ်စရာကောင်းတဲ့ trend လေးကတော့2021အထိပါဆက်လက်နေအောင်မယ်လို့ချင်မိပါတယ်ကဲ2020မှာခစ်ထားခဲ့တဲ့ fashion လေးတွေကကိုရီလေးလာတွေ့ရှိသလောက်ကတော့ဒီလောက်ပါပဲနောက်ထပ် fashion trend လေးတွေရှိခဲ့သေးတယ်ဆိုလို့ရှိရင်လည်း comment box မှာဖြေသွားပေးကြပါအောင်နော်နောက်ပြီးတော့ channel ကို subscribe လုပ်ခဲ့ပြီးတော့ဒီနာကခေါင်းလောင်းလေးကိုတီးခဲ့ဖို့လည်းမမေ့ပါနဲ့အောင်